ဆောလီမြတ်ရဲ့တဲ့ channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရလောကဇလန်လေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့ဆိုင်းအေးစီယာနယ်ရွာမိုးရဲ့ကြောင်မက်ဖွေရကောင်းမဲ့ဘရလောကဇလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်လေးရဲ့နာမည်ကတော့တစီတကောင်းရဲ့တတနာ။ဟုတ်ကဲ့ပါခင်ဗျာဇလန်လေးကိုမတက်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကိုSubscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေဘေးအခွန်လေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါဦးခင်ဗျာ။ဟုတ်ကဲ့ဇလန်လေးကဒီလိုဗျာ။ဒိတ်ဘုံဘွန်းဆိုတဲ့အတဲ့ကြောင့်အမလီတောက်ပလုတ်တော့ငပေတို့လန်ခါပြီးတေခိုင်းမတွေ့လောင်ခုမီလို့ပင်းစီကိုကျုံးမိပြီးငြင်းနေတဲ့ရုပ်ကစိုးကြီးဝါလန်သွားပါတယ်။ဘာဖြစ်တာတော့ဟာတောက်ခွေးရ။ငပေတို့တေခိုင်းမပြန်ခုတက်ပြီးတော့ရင်းတုံဘန်းတုံနဲ့လက်လဲသွားလို့ဘာလဲစီရရှိလို့လမ်းရတာတော့ဒီမှာတရားမှန်နေတာကွာငါနဲ့အကယ်ဒမီဖွင့်ပွဲလေးပါကြီးရဲ့ဗျာဦးတွေထားပေါ်ပြတာမပြောမစုံနဲ့လဲနာပေါ်ဗျာအောင်မအဲ့ဒါနေပြီးတော့မှမင်းရရန်ကုန်မှာဘာကြောင်းတာလဲအာဟိုးမှာအုတ်ချိုရေးမှုအေးအိတ်ခဲနေကတီဗီကြီးကအကြီးကြီးအတဲငါလည်းအကြီးကြီးဗျာအကယ်ဒမီဘန်းကန်ရဲ့ဖွဲ့ထဲမှာသူသမီးလည်းပါတယ်ဆိုလို့ဟိုတနေ့ကမှလမ်းမ60 LCD ကြီးတလုံးตั้วปิ๋วเวลาราเปียเอ้อล่ะบาปิ๋วเลยอ๋อทีวีอิจิจิเนี่ยอะแทนเจจี้พ่นเนาะเล่นน่ะบ่เปียตอกคุยเล่นยักกว่าเทก็อเปมาล้ามณีเนกว่าตั้วโหจองแกนเปก็อเปมาตั้วนี่อ๋อปูซุปูซุงะเปดุก็ติไก้หมอทันไปแล้วแรปเปอร์สไตล์เนี่ยเปลี่ยนเปียวนี่ดิโลยกกะซูจี้อ่ะไส้ดุบิทามะดีเมียอะตอมิวตึ้ยไล่ยาเรงาดีก้องก็เล็กเข็มเมียม้าบิลาโลเลยต้วยเดยกกะซูจี้ฤเลยต้วยเสียบาเปငါပေတို့ကပြည်ပြည်တစီလိုပဲပြောရမလားဓမ္မမဟုတ်တစီလောကနဲ့စင်တာသဘောတမကန့်ညီတဲ့အတိုက်ခံတစီလိုပဲပြောရမလားဘလို့ပြောရမယ်ကိုမသိရတစီခင်ဗျာတစီချင်းဝင်းနဲ့လည်းမညီတဲ့တစီဆိုတာအစပထမပိုင်းကယောကဇူးအကြီးချင်းတီးတူးပြောနေကြတော့ကိုဓမ္မပင်ယောကဇူးကြီးကသိမယုံချင်ပေမဲ့အခုတော့သူတန်းနေတဲ့တက္ကကြီးငြိမ်ကနေဖြစ်သွားလို့အတွေးဖြတ်ပြီးကြီးလိုက်တော့တကောင်းသာငါပေတို့အပင်အောင်ရောက်သွားပြီဗျာဟေးကောဘဲလေဒီနောက်ကနာအညောင်းပြေအညာပြေလမ်းလျှောက်မလို့အဘအာကောတော့ကြတစီစီကန်ထိန်သိအဖွဲနဲ့ထုတ်လို့ငါလိုက်ပြီးအောင်မခံနဲ့ထုတ်နေရအောင်မယ်ပြန်ထက်လာခဲ့အာသူတို့ဆွဲကျင်တိုင်းဆွဲလို့ရတယ်ခင်မဟုတ်တော့ဘူးအဘရဲ့အခုကခေပြောင်းနေပြီဗျာဟေးကောမင်းရုပ်ကစိုးကြီးတော့ပါပြီအိုရင်နဲ့ခုံဆင်းလိုက်တယ်ပြီးမှမင်းပြန်တက်မလားမတက်ဘူးလားဒါပဲပြောတမပင်ရုပ်ကစိုးကြီးတော့ပါနေမဲ့တီတော့ငပေထုံမျက်နှာချိုလေးတွေးပြီးတော့တက်ပါမယ်အဘရာဒါပေမဲ့ဒီနေရာလေးတော့ခဏလောက်ရက်ခွင့်ပေးပါဦးဗျာအပင်မုံမောက်ကအပားတိတဲ့အတိုင်းပဲကာကျင်တွေရောဘေးအဆီတွေရောပြည့်နေတာပြီးတော့ပြန်တက်မယ်ဗျာအာရုပ်ကစိုးတွန်းပြီးအော်လို့အဖဘာဖြစ်လို့လဲဗျာမတည်ဘူးကွာအမှန်တော့ရုပ်ကစိုးကြီးရဲ့ပေါင်ကြတဲ့ကာကျင်ဝင်ခဲလို့လမ်းအော်တာပါဒါဟုတ်ကာကျင်ကိုက်လို့ကွာလို့ပြောရင်ငပေတို့နောက်တကြိုးတက်ပြီးတော့အေးစူလာမောက်ကိုတိလို့မတည်ဘူးလို့ပဲစောင့်အော်ပြီးတော့ကာကျင်ကိုစီစီညံ့ညက်ကြည့်အောင်ပို့ထုတ်လိုက်ပါတယ်။အုံးမလေးဗျ။အဘဘာဖြစ်ပြန်လာလဲဗျ။ဒီတကတော့မတည်ဘူးလို့မအောင်နိုင်တော့ဘူး။ခါချင်းကယောကစုကျော်ဘက်ကနမ်းမြောက်တစားကြတဲ့ကိုဝင်ခဲနေတော့သူ့လည်းနဲ့ပို့လို့လည်းမမိဘူးလေ။တပ်ပင်နဲ့ကက်ပြီးပို့ပြေးအောင်လဲ။နမ်းမြောက်တစားမှာထိုးထားတဲ့စီးကွင်းတွေဘောကျယ်တွေပြုတ်ထွက်ခုံရင်နမျောစရာကြီးမဟုတ်လား။လာစမ်း။ငါချောကုန်းချက်မှာခါချင်းတင်နေ။လာပြီးအဘလာပြီ။ငပေတို့ကတ်တွတ်ပဲတွားပြီးလောက်ကင်ပေးပါတယ်။အဘကြီးကာကျင်တကောင်နဲ့ပျော်စီအနီလေးနှကောင်ပြနင်းနဲ့ကုတ်ပေးစင်ကွာဟုတ်ဟုတ်ခိုင်းရင်လဲတော့လဲချက်ချပြီးတော့စည်တနာပါပါလှုပ်ပေးတဲ့စီရိုက်ကလေးရှိတော့ငပေတို့ဆိုတဲ့ကောင်ကမောင်းထူရောက်ခဲ့ထားရကန်းနဲ့ယောကစိုးကြီးပြည့်တဲ့ကိုးကြတယ်ကိုရင်ကလည်းယောကစိုးလူမျိုးကြီးတကူတယ်ဆိုတော့ခုလိုနဲ့သက်ရင်းလာတဲ့အခါမှာဘေးမှာလက်တို့လက်တောင်းလေးရှိတင်လာတော့အမှန်ပဲလေလိမ့်လိမ့်မမနေငတို့ရငါမှသူများလို့တားတော့သမီးကံမရှိတော့ငါသင်တမပင်ကိုမဲမဲအမွေရမှာကွာဟုတ်ဒီခေတ်တည်းဒီလိုသိရင်အပင်ကြီးမျိုးခံစားစင်စားနိုင်ဘူးဆိုတော့မလွယ်တော့ဘူးကွာကြာလားဟုတ်ပါဒါတော့မျိုးပေါ်မှာရှိနေတဲ့အပင်မိုးလို့ကံကောင်းထောင်းပါပြီးစီမံကိန်းမြင်နေလဲလွတ်နေသေးလို့ကြံ့တာတိုးထဲမှာဆိုဒီလောက်သိရင်မစိုးထားနဲ့ဝါဆိုဖျောင်းနိုင်လောက်အပင်တော့ချမ်းသာပေးရမဟုတ်ဘူးကွာမင်းနဲ့ဒီဘက်ခေတ်တည်းကိုတမစီးပွားရေးကြောင်မားတွေကတိတ်ကြွန့်ကျင်တာတောင်ကပန်းမှာပေါက်နေတဲ့အပင်မျိုးကိုစင်နဲ့ဆွဲချလို့မရရင်ဟက်စကီးနဲ့ချိန်ဆွဲပြီးကြတာတော်ရဲမှာနေတဲ့ငါမျိုးတွေကယောကစိုးတွေ
တချို့တရုတ်ပြည်ရောက်တဲ့ကောင်အရောက်ထိုင်းပြည်ရောက်တဲ့ကောင်အရောက်နေဘယ်လိုတွေလောက်ကန်စားတော့ကြမလဲတော့မသိဘူးကွာအဖသူတို့ကဗီဇာနေတော့လားမင်းကြီးတော့ဗီဇာရမလားသူတို့နေတဲ့အပြင်ကိုခုတ်ပြီးယူသွားမှာတော့သူတို့ဘာပါတော့တာပေါ့ဟာဒါဆိုဒုက္ခပေါ့အဖရဲ့တရုတ်မှာလူဦးရေတလောက်များတာရောဂါစိုးတွေတန်းနေကြည့်ပြီးထိတ်ရောက်တော့အကုန်ပြုတ်ချက်နေပြီပေါ့အစင်ပြေမှာပါကွာတရုတ်ကသူများတိုင်းပြည်ကတပ်ပင်တွေသာချမ်းသာမပေးတာသူတိုင်းပြည်တွေကအပင်တွေကြတော့တဘာဝပဝဲချင်းပျက်စီးမှာဆိုလို့မခုတ်ဘူးလေအဲ့ဒါကြောင့်ဒီကပါသွားတဲ့ရုပ်ကစိုးတွေအစင်ပြေနိုင်တယ်လို့ပြောတာအစင်မပြေတာကငါတို့ပဲဟေးတပ်ပင်တွေကုန်တော့ရာသီဥတုကလည်းပေါက်ပြန်းလာပြီကာဗွန်နဲ့အော့ဆိုက်တွေများလာလို့အရေပြားယောဂါတွေလည်းထူကြတကွာတိုင်းပြည်အခြေအနေကလည်းရှေ့ပြေဟောတဲ့ဘေးရင်စီယာတွေဓမင်းငတ်မဲ့ဂိမ်းဆိုတော့ရုပ်ကစိုးလည်းရုပ်ကစိုးအလျောက်မင်းတို့တစီတွေလည်းတစီအလျောက်အနေအထိုင်အသွန်လာဆင်းခြင်းမှတော်ကကြမယ်ကွာကြလာဟုတ်ကဲ့ပါဘာဒါပေမဲ့လူနဲ့နန္နာဘဝကဘဝတော့ကြားပါလေဗျသူတို့ဘာသာဘာဖြစ်ဖြစ်ကျွန်တော်တို့နဲ့အနေသာကြီးပါဘာရဲ့ကုလောဘနဲ့ကို easy going ဖြစ်ဖို့ကအဓိကပါဗျမင်းဟာအဲ့ဒါပဲမြင်တော်ကိုကွာအဲ့လူဘောကလာတဲ့ကောင်းလေးဘယ်ဘဝလေးရောက်လာတယ်မင်းရောဘယ်ဘဝကနေတစီဖြစ်လာတာလဲကျွန်တော်လားလူအခွင့်ရေးတိုက်ပွဲဝင်ခဲ့တဲ့ဒီမိုကရေစီဘက်တော်သားလေးအဖထောင်ထဲမှာတိုက်ပွဲဝင်ရင်သေလို့တစီဖြစ်လာတာအေးအဲ့ဒါပဲငါတို့လောကဘက်ကိုကူးပြောင်းလာတဲ့သူတွေဟာအေးလူလောကဇက်လျှောက်တဲကနေခုံထွက်လာတဲ့ကောင်တွေကြီးပဲဟိုတလောကညောင်ပင်မှာနေတဲ့ယောဂစိုးနဲ့အသေးရောက်လာတဲ့ယောဂစိုးတို့ပြဿနာဖြစ်ပြီးတော့ရုံးရောင်ကုန်ကြတယ်ကွာဗျာဘလို့ပြုလို့တော့ဗျအသေးရောက်လာတဲ့ယောဂစိုးကဘိမ့်မှန်ဖဲခိုင်းတာလေသူကလူဘွားတော်ကထွေအုပ်ကားတဲ့အိုးလူရသည်များအကုန်အုပ်ပြီးလူတန်တလောက်လူခဲ့လို့ယောဂစိုးလာဖြစ်တာထွေရောယောဂစိုးမို့လို့ညောင်ပင်လောက်မှာသူ့အစင်နဲ့ကန့်ညီမရဲကွာကြားလို့မှမတော်ယောဂစိုးလာဖြစ်တာတော့ကလဲထိုင်လာလူနေသေးတယ်မခက်ဘူးလားအဲအားကြောင့်လူလောကနဲ့ပရောလောကအညံ့မညသဘောတရားမေးထားလို့မရဘူးမဆိုင်ဘူးလို့မပြောနဲ့ငါတို့စတုမဟာရိနယ်လောကကပိုးတော်ရှုပ်ထွေးတယ်အထက်အလွာတွေတည်လို့ရောက်လာတဲ့ကောင်ကခင်များများဆိုတော့ပါဝါဟန်ဂရီတွေကြီးပဲကွာချီးပဲအဘအဘပြောရင်းနဲ့နိုင်ငံရေးတွေပါကုန်ပြီနော်ဘာလို့ဘာဖြစ်တဲ့တော့ငါအမှန်ပဲပြောတာအမှန်တရားဆိုတာခါးတွေကွာအဲအားကြောင့်ဓမ္မပင်ဆောင်ယောဂစိုးဖြစ်နေတာဒါတော့ကျွန်တော်လဲထောက်ခင်ပါတယ်ဗျာငါပေတို့ကိုပရောလောကသားတွေကြောင်ထိုးချင်တာအမှန်တွေပြောလို့လို့အဖရဲ့ဟာအမှန်တရားဆိုတာပြောကောင်းနေကွာဟုတ်တယ်ကျွန်တော်ကတော့ပြောတယ်အဘစဉ်းစားကြည့်ဂွေးမိုင်ကြီးအုပ်စုဆိုရင်ဘယ်တစ်စည်းမှမလန့်ရဲဘူးဂွေးမိုင်ကြီးပါဝါနဲ့အနိုင်ကျင့်လားကျင့်ရဲ့အပိုင်နေချေလားချေရဲ့တစီကျုံးမွေပရာဒန်ဆာတွေတိမ့်နေချီပြီးရှိနေပါစေအဲ့ဒီနေရာကိုသူတို့လူချင်းကွင်းမကြီးအာနာနဲ့ကျူးကျော်လို့နာမည်တက်ပြီးတော့အကုန်မောင်းထုတ်ပြစ်တာဗျပြီးရင်ကွင်းမိုင်အေရိယာမကျူးကျော်ရဆိုပြီးတော့ဆိုင်းဘုတ်ထောင်ပြလိုက်တယ်ဗျကွင်းမိုင်မီဒီယာကလည်းပရာလောကဘန်နာနဲ့ချဲချင်တိုင်းချဲလိန်ချင်တိုင်းလိန်ပြီးတော့သူတို့အာနာဆက်ဖျန်းချက်ရေးအတွက်အတုံးချရီဗျလူလောကမှာတော့ပွင့်လင်းမြင်သာတဲ့ခေတ်ကိုဖော်ဆောင်နေပြီပရောလောကရက်ကကောင်းနေပရောသားတွေကိုအမောင်ချတဲ့တောင်းချင်းကိုမဖြောင်းနိုင်သေးဘူးဗျဒါကွန်ဆာဗေးတီဗယ်တကဘာလုံးလေဘရယ်ဝါဒကိုထူထောင်းနေပြီဟေးကောင်းနေတောက်စည်းကင်းမရှိတဲ့ကောင်းနေအတန်အောကြီးပြတ်ဝင်လာလို့ငပေတို့လိုစကားပြတ်ပြီးတော့အတန်လာရစီကိုလှည့်ချကြတယ်တောင်မက်ခီးပင်စီကမလို့ခီးပင်ဆောင်ယောကစိုးအိတ်မြလို့ထောက်အော်ရာဆိုတာယောကစိုးကြီးသိပြီးတော့ကဲကဲငပေတို့အိတ်ရပြင်းတော့အဲဒီကောင်ကခေချင်းပေါကြိုးတွေကနေတိုးထွက်လာပြီးတော့ဟိုပြုတ်သွားတဲ့ပါတီကြီးမှလူကြီးပြည့်ကတေးလို့ရုပ်ကစိုးပြတဲ့ကောင်းကွာငါသိစကားမပြောချင်ဘူးကွာဟုတ်ကဲ့ပါချင်းစည်းွေထိုးမလားဗျတော်ပါတော့ကွာချင်းစည်းနဲ့ကြောင့်ချင်းရောရုပ်ကစိုးပါမူးတော်မှာဖြစ်ချင်းခိုက်တက်တာလည်းမဟုတ်ဘူးဘာမှမတူချင်းတော်ပဲထောင်းလိုက်ဟုတ်ကဲ့ပါဟေးကောနောက်ခွေမတဲ့အော်တန်ကြီးကြောင့်ငပေတို့အဆူရောအကပါရက်ပြီးလဲတယ်ဒီနေ့ရုပ်ကစိုးကြီးခီးသွောနေတော့လွလွလက်လက်ကင်းနေတာခင်ဗျဘာကိစ္စလဲဗျအင်းရှင်နေမရှိအေးယောဂစိုးကြီးမရှိဘူးဗျ။သူမရှိလဲမင်းရှိနေရပဲ။မင်းတို့အပင်ကလောအပိတယောက်စီးရင်ပေး။ဘလို့ကြီးကြီး။ဘာရုံမမပေါက်တဲ့တစီကောင်ကဟိန်လန်းဟောက်လောင်းနဲ့ပြောလာလို့ငပေတို့နည်းနည်းအချင်းပေါက်သွားပြီးတော့နေစင်းမော်မင်းကဘာကောင်းလဲ။ရာပင်မူးကွာ။ဘာ?ဘာမူး?ရာပင်မူး။ရာပင်မူး။အပင်ဒီယောက်ကိုအုပ်ချုပ်တဲ့ရာပင်မူးကွာ။ဟဲ့။မင်းတို့ကလည်းဘယ်ဘဝရောက်ရောက်လူကိုမလွတ်ပါလားကွာ။ငါနဲ့ဘာလို့အပိလဲဘာလို့ရမှာလဲဘယ်တော့လဲဘယ်အချိန်လဲဆိုတော့ရာပင်မှုတစ်စီကဒီနေ့ည12နာရီကျော်ရတဲ့ဂွေးနေ့ကစုရက်လုံးမယ်
ခွေးမကြီးတွားရဲလဲမှာလူတွေတဲလာထိုးပြီးနေနေကြတာများနေပြီ။ကြံရဲခွေးမကြီးပါပုံပြောက်တော့မယ်။အဲ့လူတွေကိုငါတို့ကအင်းအားသုံးပြီးတော့ချောက်လက်ထုတ်ပြရမယ်ကွာ။ပြောပြီးတော့နောက်တစ်ပင်စီကိုကိုလဲကိုလဲနဲ့ထွက်သွားတဲ့ရာပင်မှုဆိုတဲ့သစီကိုငပေတို့ဘူးကြည့်ကြည့်လိုက်တယ်။အဲ့နောက်မကြတဲ့ကြအတန်နဲ့အေးပါဒီလုံးကပြောင်းနေပြီ။ကာချူမပြောင်းကျင်သေးတဲ့မင်းတို့ကောင်တွေဘယ်တော့စင်ဘောကစောက်ခင်ချခင်ရမလဲဆိုတာသာကြည့်နေ။ရာဝင်မှုပြန်သွားပြီးကလေးကတနေ့ကုန်တုံမုံနေတဲ့ငပေတို့ကိုအပြင်ကပြင်လာတဲ့ရုပ်ကစိုးကြီးလမ်းကြည့်ပြီးတော့အံ့ဩသွားတယ်။အမြဲတမ်းဖြက်လက်ပြီးတော့တက်ကြွနေတဲ့အကောင်အပြင်ကွာကြမှာမိုင်းနေတယ်ဆိုတော့ဟေ့ငပေတို့ဟာအဘပြန်လာပြီလားဗျာ။အေးကွာလမ်းမှာကားတွေကလည်းပိတ်ကျနေတော့တော့လာရတာမလွယ်ပါဘူးကွာ။လမ်းမှာအချိန်ကုန်ပြီးတော့စိတ်ပင်ပန်းနဲ့ဒုက္ခကပိုဆိုးတကွာ။ရင်းနှွေးလေးလုံဆဲမအောင်။ဟုတ်ကဲ့ပါ။အပေါ်မှာလား။အောက်မှာလား။အောက်ကိုယူလာခဲ့ငပေတို့ရည်ရွယ်နဲ့စားစရာအမြဲလေးပြင်ဆင်ပေးနေဘေးမှာဝင်ထားလိုက်တယ်ဒီနေ့ဘာထူးသေးလဲရာပင်မှုဆိုတဲ့ကောင်လာတယ်ဗျလှူအားပေးတယ်ဟေးဘာအတွက်တုန်းကခွေးမကြီးလမ်းပေါ်မှာလာပြီးတဲထိုးနေတဲ့ကျူးကျော်တွေကိုမနေနိုင်အောင်ချောက်လန့်ပေးရမဲတယ်ဘယ်တော့လဲကွာဒီညပါရောကစိုးကြီးတပြင်းချပြီးတော့ရည်ရွယ်တော့တယ်ပြီးမှအေးကွာတော်ပြီလှူစရာရှိရလှူပေးလိုက်ကွာပြဿနာမဖြစ်စင်နဲ့ဒါပေမဲ့ကျွန်တော်မလို့ချင်ဘူးအဘရာတစီဆိုတာချောက်လန့်တဲ့အလုပ်ကတော့ရိုးရာအလုပ်ပါပဲကဲဒါသူတပားကိုအကြောက်တရားနဲ့အနိုင်ယူလွှမ်းမိုးတဲ့အလုပ်မျိုးကျွန်တော်အယံမုန်းနေဗျကျွန်တော်ကဘသူမှလည်းမချောက်လန့်ချင်ဘူးကိုကူလည်းလာမချောက်နဲ့မကြိုက်ဘူးဗျအေးအဲ့ဒါမင်းရဲ့စရာအများနဲ့လုံးရမယ့်အလုပ်ကတော့ကိုယ်စိတ်ချမဖြစ်နိုင်ဘူးကွာလောလောဆယ်ဝတ္တရားအရာလုံးရမှာပဲအမှန်တိုင်းပြောရရင်ငါလည်းမကြိုက်ပါဘူးကွာမင်းရှိရာငါစီမှာတရေတကောင်နေဘူးတယ်ကွာအပင်အုပ်ကပြတ်သွားတဲ့သူတိုင်းကိုချောက်ပြီးတော့လူကားချောက်ပြီးပြင်းသူတဘောကြရလေ။ငါတဘောမကြလို့အဲ့ဒီကောင်ကိုမောင်းထုတ်ပြလိုက်ကြ။အလက်ကအရင်မင်းရအဖက်မရ။ဟုတ်တယ်ဗျ။ကျွန်တော်စိန်နဲ့အဘစိန်ကတူတယ်ဗျ။ကံအချောင်းမလာလို့တစီဖြစ်ပါတယ်ဆိုမှမကောင်းတဲ့စိန်မွေးနေရင်အမိုးတွေပေါက်ပြီးတော့အစိုးရတာကောက်ကွေးသွားမယ်။တစီဘောကဘယ်တော့မှကျွတ်မှာမဟုတ်ဘူးဗျ။တိမ်မန်တာပေါ့ကွာ။တစီတိုင်းမင်းလိုစေကောင်းထားနိုင်ရင်ပရောလောကကြီးရဲ့တကယ်ကိုနေပြောစရာကြီးပေါ့။အေးအေးလောလောဆယ်ဝိတ္တရာအရာလုပ်ပေးလိုက်ပါအောင်ကွာ။ဟုတ်ကဲ့ပါ။ဒါဆိုကျွန်တော်သွားတော့မယ်ဗျာ။သွားသွား။ငါလည်းပင်မဲလို့နားလိုက်အောင်မယ်။အဝေးကလမ်းကြည့်ရုံနဲ့တင်ရိုးရိုးတဲတဲမြင်နေရတဲ့တစီလောဝါပြည့်အဖွဲကိုငါပေတို့စိတ်ကုန်နေမိတယ်။ဂွင်းကြီးရဲ့ပက်ပက်လေးမှလည်းယုံနေယုံနေဆိုတော့အိုးအများကြီးပါပဲ။တစီတည်းရဲဆိုတော့ဟိုးလုံးကတောပုံတမြဘဝနဲ့ဘာထူးလို့လဲ။အကြီးအထွတ်ကလည်းနေသေးတော့ဒီလိုပဲရေးကြီးရမျက်နှာရနေနေကြရတာပါ။အခုတော့တစီတည်းရဲတွေကလည်းများပြားလား။ကေကလာကလည်းပြောင်းလဲလာလို့လားမသိဘူး။တစီ NGO အဖွဲ့ဆိုတာတွေလည်းမနေဘူး။ဘာကောင်းစီနဲ့ဘာကြီးလုံးကြတယ်ဆိုတော့ငပေတို့လိုက်စဉ်းစားလို့တော့မမီဘူးထင်တဲ့ဗျာ။လောလောဆယ်ပရောလောကသားတွေကရုံးပေါလို့ခေါ်တယ်။ဟောဒီဘောလုံးကွင်းကြီးပဲကြည်ပါအောင်တော့။ဂွေးမိုင်ကြီးရဲ့ကေရကိုဖယ်လိုက်ရင်ဒီဘက်မှာတစီမှုဖိုလုံရေးတဲ့။နာနာဘူကအုတ်ချုပ်ရေးရော။ရေးကုတ်လို့ခေါ်တယ်တစီတရားရော။တစီဒိန်းတပ်ဖွဲ့ရော။ဘာယုံညာရော။အိုးစုံလို့စုံလို့။ဂွင်းရဲ့ဒီဘက်ချမ်းကိုလည်းကြည်လိုက်ရော။ပိတ်တာတွေတိုးတက်ရေးပါတီပရပီတရေဒီမြဖွင့်ပြရင်းနဲ့တရေမမြစောင်းလျှောက်ရေးပါတီတစီဒီမိုကရေစီပါတီတဘက်ခရစ်တစ်ပါတီမင်းစာစီးလုံးညီညွတ်ရေးပါတီဒေါ်တစီလုံးမြောက်ရေးတက်အိုဖော်ဘလူးမျိုးဆက်တစ်ပါတီဘာပါတီညာပါတီခြားပါတီတွေအများကြီးမှအများကြီးသူဓမ္မယုတ်ကစိုးစီမရောက်ခင်တုန်းကပါတီတစ်ခုကလာပြီးတော့စီယုံသေးတယ်မင်းရဲ့ပင်ကြီးအကိုင်းမဲ့ဘဝကလုံးမြောက်ကြည့်ရင်ငါတို့ပါတီတွေဝင်လာပါတီဝင်ကပြားကိုတော့ယိုယိုကတူစက်ကူနဲ့ကန်ရမှာမဟုတ်ဘူး။စမဲကက်ကန်ရမှာ။နေစီယာတပ်ပင်ပေးမိပါ냐ပေါ့။ငပေတူတို့ကဒါမျိုးစေဝင်စားတဲ့ကောင်းမှမဟုတ်တာ။ပါတီဝင်ဖြစ်သွားရင်အဲ့ဒီပါတီရဲ့အမြင်တခုပဲမြင်မယ်။ဘယ်ပါတီမှမဝင်တော့အားလုံးကိုဖျက်ချပြီးမြင်နိုင်တယ်။ဘသူမှအားနာနေစရာမလိုပဲလွလွလပ်လပ်သုံးသက်နိုင်တယ်။ငပေတူကဒီလိုတစ်စီမျိုးစီတော့ပါတီတစ်စီတွေနဲ့နင်းနင်းလိုင်းခွေတယ်ပေါ့။အဲ့ဒါကြောင့်လည်းမကြီးပွားတာလို့သုံးသက်လို့ရတယ်ခင်ဗျာ။သူနဲ့အတူတူတစ်စီပြစ်လာတဲ့ကောင်တွေတစ်စီလူကြီးတွေအဖွဲစည်းတွေနဲ့တင်းမြောင်ပေါင်းပြီးနေရာရိရာအခြေတကြတွေတောင်ဖြစ်လို့သူတကောင်နဲ့ဟိုအမန်နဲ့ဒီယာမားနဲ့တော်ကီရှောက်ပွားနေလို့တောင်းမြေကဲပုံမှန်နဲ့ချောင်းတိုးခံထားရတာဒီကြောင့်အနေတိုင်းမတက်ပဲအမန်တယောက်ဘက်ကဝင်ဝင်ရက်ပြီးတော့တစီဘာမတိလို့လို့ဘာလို့လို့ဝင်လို့တော့တောထုတ်ခံရရောသတင်းမီဒီယာတွေကလည်းငပေတို့ကိုတောက်ချင်မကောင်းတဲ့ကောင်းလို့လို့ဘာလို့လို့သတင်းလွှင့်လိုက်တော့ငပေတို့ကိုဘသူမှလက်မခံရေးကြဘူးအဲ့လိုနဲ့ပဲဟိုဒီဒီသွားရင်တမပင်ရောက်ကစုံမင်းဂျေစုရှင်နဲ့တွေ့မှာပဲအင်းတော်ပေါ့ကျုံရင်ကြီးပေါ်ကနေအခါစားခွင့်ရလိုက်ကြလေဒါလည်းစေတနာအကျိုးပေးတာပါပဲသူတမပင်အောက်ရောက်လို့အပေါ်မှာလည်းညီးတန်ကြနဲ့
တက်ကြီးရောယောကစိုးကြီးယောဂဖြစ်ပြီးတော့အေးရတဲ့ပုံပုံလဲနေရလေအဲ့ဒါနဲ့ငါတို့လည်းကြည့်မနေနိုင်ပဲနဲ့ချက်ချင်းစေးမြစ်တွေဆွေရက်တွေလိုက်ရှာပြီးတော့ထောင်းတိုက်ပြုတ်တိုက်နဲ့ကုတော့တာပေါ့သူရင်နေခဲ့တဲ့အရင်မှာစီအောင်တစီတွေဘိန်တော်တစီတွေဆိုတော့အများကြီးသူနဲ့တကိုင်းနဲ့အိတ်တဲတစီကြီးကရုပ်ခင်မှုတိုင်းစေးပညာတဖက်ကန်းခဲ့တက်ခဲ့တဲ့သူတွေဗျာညာအီးရောင်ဝဲပုံမြင်အမြဲတမ်းနားထောင်နေရတဲ့စေးချမ်းတွေစေးလင်ကာတွေကသူမတင်ရလေနားယူဝါနေတော့ဘာဖြစ်ရင်ဘာရွက်ကိုဘလို့အုပ်ပြီးတော့ဘဲမြစ်ကိုဘလို့ပြုတ်တော့ရတယ်ဆိုတာသိတော့ယောဂစိုးကြီးရဲ့ယောဂဝေဒနာကိုအသာလေးပဲကုနိုင်ခဲ့တယ်အဲ့ဒီမှာယောဂစိုးကြီးကသူ့ကိုသဘောကျပြီးအိန်တော်ဘာကျွရင်စီရင်သွင်းလိုက်တော့တာဗျာငါပေတို့ဘောကဧည့်တယ်လို့ဧည့်တယ်လို့ဟေးဟုတ်ကောမင်းကဘာတို့လဲလမ်းမေးတဲ့ကြလို့ငါပေတို့အတွေးပြက်ပြီးလဲကြည့်လိုက်တယ်ဟန်ဖုန်းလေးကားကြည့်ပြီးစီးဂရက်တစ်လက်ကိုဟဲပါပါခဲထားတယ်တစီတကောင်ကိုမြင်လို့မျက်မှောင်ကျုပ်ပြီးတော့ကျုပ်ကမေးရလားအေးမင်းကမေးနေတာကျုပ်ကဓမ္မပင်တစီဆိုတော့ကဟန်တလုံးပန်တလုံးလုံးနေတဲ့တစီကဖိုင်ခဲလန်ပြီးကြည့်လိုက်တယ်အော်ရာပင်မူးငဒအုပ်စုတွေကတရုတ်လိုနေတဲ့ကောင်ပဲအေးဟုတ်ပြီမင်းရဲ့အုပ်စုကဟိုးကဒဲဒန်းရဲ့အရှိတ်ကြတယ်အဲ့ဒီမှာရာပင်မူးရှိတယ်သူ့စီတရင်ပို့ပြီးသူတော်ဝင်ပေးတာလို့တော်တော်နောက်ကျနေပြီငပေတို့တိတ်ခံစားလို့မရပါမှလည်းစကားအဖို့မပြောချင်တော့လို့ဒဲဒန်းတွေအရှိတ်ပဲရှောက်လာခဲလိုက်တယ်နွေညရဲ့အိုက်ဆက်ပူလောင်မှုကမေးလုံးမှတခါတိုက်ခက်လာတဲ့လေနူအေးကိုလွမ်းမဲ့စေတယ်။တစောင်းတွင်းလုံးတာပေါ်လင်စရွေမိသွေးအိတ်ခေါ်ဆဲအေးကုနေနဲ့ဟိုနာဘာဒီနာကနဲ့မလုံးမကြုံနေခဲ့သမျှနွေရောက်မှအဲ့ဒီမလုံးကြုံမှုနဲ့အေးလိုလိုညာအိတ်နိုင်တဲ့ကျူးကျော်တဲတန်းလေးကိုလမ်းကြည့်ပြီးတော့ငပေတို့ပင်းသက်ကြတယ်။လူတန်းမရှိတဲ့လူဘွားကိုဘားချောင်များကုတ်ကက်ဖက်တွင်နေကြပါလေ။ညီမကြီးမပါတဲ့တင်ကြတဲ့ဘုတ်ကိုဝေကျွေးဆိုတဲ့အတိတ်ပဲဖွင့်ဆိုချက်တစ်ခုနဲ့တွက်ချက်အပြေရှားနေရတဲ့ဘွားဇန်နာရဲ့ဝဲတုတပုတ်တဲ့ခံမွေးဝဲအခန်းကနေအသုံးတော်ခံနေရတဲ့ဘောဟာအခန်းမသိရင်အာနာဒဘကွယ်ကြားတို့ရဲ့ရိုက်ပုတ်ချုံနိုင်ခြင်းခံရသေးတဲ့ဘောဟာမင်းသားဖြစ်ရင်တော့ဆိုင်းဒီဆိုင်ရဲ့ပလက်ဖောင်းမင်းသားဖြစ်နေရတဲ့ဘောဟာငါချင်းနဲ့ပြေးတန်းလိုက်တဲ့ကစားနေရတာကိုပဲအသက်ရှင်ခြင်းသေးတဲ့ဘောဟာငါနဲ့မင်းတို့တဲ့နိုင်စာရင်ငါလူတစီကမှနေရချနေသေးပါလားကွယ်ငပေတို့တကောင်နဲ့တဲတန်းလေးရှိကပြတ်လျှောက်လာရင်နဲ့တနေကုန်စင်းရဲ့ပြေပြန်မှုနဲ့အိမ်မောကြနေတဲ့လူတွေရဲ့ဘောဟာကိုကြည့်မြင်ပြီးတော့ရင်မောလာတယ်ဘယ်တော့ကမှနေမထွက်ခဲ့တဲ့သူတို့ရဲ့ဘဝမှာဘဝနေဝင်ချင်းဆိုရလဲရှိမှာမဟုတ်တော့တကောင်တဲ့ညင်းမနဲ့ဘူးဆိုတာတာပဲလားစကောကိုစင်နေလို့တိုးပြီးပြမသွားဘူးဆိုတာမျိုးလားလို့မရေမရတွေ့ရင်လေဒီလိုဒေါကနဲ့အိမ်မောကြတဲ့လူတွေကိုဒုက္ခပေးဖို့ဆိုတဲ့စဉ်းစားကဝိဒ္ဓယအရာလောက်ရမယ်ဆိုရင်တော့မလို့ဘူးသူ့စိတ်ကဆုံးဖြတ်ခြင်းလာတယ်အာတော်ပြီကွာဒီလူတွေကိုချောက်လန့်ဖို့စူယုံကြတဲ့တစီတွေထဲမှာငါမပါဘူးကွာကြောက်ချင်တဲ့ကောင်ချက်ငါတို့မချောက်ဘူးအဲ့လိုထည့်ပြီးရဲကြည့်နေတော့မှသူ့ဘေးကတဲငယ်လေးတစ်လုံးတည်းကနေအမျိုးသမီးကြီးတယောက်ထမိန်ရင်ရှားနဲ့ထွက်လာပြီးတော့တစ်ချက်တန်းဝေလိုက်တယ်။အဲ့နောက်သူ့ခြေတော်ဘေးမှာလာထိုင်ပြီးတော့အပေါ်စွန့်ပါတော့တယ်။စိတ်ထဲမှာရှောင်လိုက်ချင်တာမျိုးထခုန်ပြစ်ချင်တာမျိုးဖြစ်လာပြီးမယ်။သူ့ကြောင့်အမျိုးသမီးကြီးကြောင်ရုံထိတ်လန့်မှာကိုမလိုလားတဲ့အတွက်အသာအန်ကြည့်ပြီးငြိမ်နေလိုက်ရတယ်။ခြေတော်မှာပူနွေးနေကြီးမဟုတ်လား။အဲ့တော့သူ့ရောကအမျိုးသမီးကြီးရဲ့အမေရိတ်တဲ့ကြောင့်သူငုံကြည့်တော့ရှူပေါက်နေတဲ့အမျိုးသမီးကြီးကသူ့ကိုထိတ်လန့်နေကြမော့ကြည့်တယ်။ဒီတော့မှသူသတိရသွားတယ်။တစီတွေရဲ့ကြီးကျယ်ကန့်သတ်မှုတွေမှာကျင်ငယ်ရည်ကိုရှောင်ရမယ်။ကျင်ငယ်ရည်တည်ရင်မူလရုပ်တင်ပေါ်လာတယ်ဆိုတော့ကိုဒုက္ခပါပဲ။အမျိုးသမီးကြီးသူ့ကိုမြင်သွားပြီ။အမျိုးသမီးကြီးတော့ရပြီသူ့ကိုကြည့်တယ်။ပြီးမှနင်းတစီမဟုတ်လား။သူခုမှတော့ငင်းမနေတော့ဘဲနဲ့ရင်းရင်းကြီးကြီးပြန်ပြေးလိုက်တယ်။ဟုတ်ပါတယ်ခင်ဗျာ။ဟမ်ငါသေးတိုင်ပေါက်တာကိုနေမသိလို့လား။တိပါရဲဗျာ။အတော်လန့်တော့မှဆိုလို့ငြိမ်နေရတာပါခင်ဗျာ။အောင်းမ။တစီကိုမြတ်ငါလန့်စီရလား။ဗျာ။ငါပေတို့တကယ်ကိုအံ့ဩတော့တာပါ။တစီမကြောက်တဲ့လူဆိုတာရှီကောင်းရှိမှာပါ။ဒါပေမဲ့ဒီလောက်ရင်းရင်းလိုက်မယ်လို့ तू မထင်မိဘူးလေ။အတော်ကတစီမကြောက်ဘူးဟုတ်လား။ဆိုတော့အမျိုးသမီးကြီးကခါထောက်ပြီးတော့ဒီမှာငါတို့မရှိစင်းရဲတဲ့ဘဝမှာတစီတဲ့ကြောက်စရာကောင်းတဲ့ဒုက္ခတွေ၊သောကတွေ၊စိတ်ပိစည်းမှုတွေ၊အနိုင်ကျင့်ခံရမှုတွေ၊မတရားစိုးကားခံရမှုတွေအများကြီးမှာအများကြီးနင်းလို့တစီလောက်မပြောနဲ့အစွေတတော်လောက်ရှိတဲ့ဘလူးကြီးလာကြောက်လေအဲ့ဒီအစွေကိုထင်းမဆိုင်မင်းရဲ့ကံကောင်းโอเคပါโอเคပါကဲကဲအကျော်လေးပြင်အနားယူလိုက်ပါဦးဗျာကျွန်တော်လည်းပြင်လိုက်အောင်မေအဲ့ဒီနောက်ငပေတို့ကြောက်ခိုင်းလက်ပြင်လာခဲ့တယ်ပြင်လာရင်လည်းရာပင်မှုတို့အုပ်စုဒီလူတွေကိုချောင်းလင်းဖို့ပြင်ဆင်နေကြတာကိုတွေးမိရင်လည်းရည်ချင်းလာတယ်ဒီဘက်ကတော့ကြည်ကောင်းမဲ့ဘွဲပဲတစီချောက်လို့လူတွေပဲကြောက်မလားလူတွေကပြန်ချောက်လို့တစီတွေကြောက်ပြီးပြန်ပြေးမလားဆိုတော့ဟေးမပြီးတော့ထားစင်းကွာပြောင်းပြောင်းပြောင်းမလို့နဲ့
မြင်မြင်ထောက်ကွာငါပေတို့အိမ်မိုးစုံမောနဲ့ထားတိုင်ပြီးကြည့်တယ်အဘဘာလဲဗျာဘာလဲမလုံးနဲ့မင်းတို့တစီအုတ်ချုပ်ရေးယုံကဆင်းခေါ်ကြတယ်မင်းညလှောအပ်ပြီးပြက်ကွက်မှုတယ်ကွာငါပေတို့ခေါင်းကုတ်ပြီးတော့တစ်ကိုင်းပေါ်ခြေတွဲလဲချပြီးထိုင်လိုက်တယ်ပြီးတော့ညာကိစ္စကိုပြန်စဉ်းစားရင်းနဲ့ခေါ်တော့လေတော်လိုက်တော့ဘာရစိတ်မပူပါနဲ့ဗျာစိတ်ဘူးလို့ပြောတော့မဟုတ်ဘူးကွာငါအဲ့ဒီကောင်နေနဲ့မဆက်ဆက်ချင်းတော့ဂျီဂရင်းပုတ်လို့တိုင်ရတာလေးကိုဂုံလုပ်ပြီးတော့တောက်ကြီးတောက်ချေတွေပြောလုံးတော့အဲ့ဒါကြောင့်ဝေတရအရာပဲလှုပ်ပေးလာပြဿနာမဖြစ်စီနဲ့လို့မင်းဟောငါမာလိုက်တာကျွန်တော်လည်းပထမတော့လှုပ်ပေးမလို့ပါပဲအဘရဲ့ဒါပေမဲ့အသေးပဲမရှိရဲ့အလုံးဆိုတော့ကျွန်တော်စိတ်ပြက်ပြီးပြင်လာတာဗျာဆိုတော့ရုပ်စိုးကြီးစိတ်ညစ်ပြီးတော့ခေါင်းကိုတအားကုတ်ပြစ်တယ်အဲ့ဒီနောက်ခေါင်းကောင်းမိလို့ရွေသွားတဲ့ဥပေါင်းစုပ်ကိုပြန်တည့်ပြီးတော့ဒီမငါပေတို့ယောမယောင်ရင်ယောမလို့ကျင်းဆိုရဲစကားကိုမင်းကြားဘူးလားဟုတ်ကဲ့သူကြောင်းနေရင်သူစာအံ့ရမယ်ဆိုတဲ့စကားနဲ့အတိတ်ပဲတူမယ်ထင်နေပြကြီးပဲရှားရှိပြင်ပြီအေးရောရှေ့လျှောက်တစီရတစီလိုနေပါငပီတို့ရောဟောဒီဩဃာတလောကကြီးမှာဘဝတွေအများကြီးရှိတယ်ဘယ်ဘဝမှာနေရနေရအဲ့ဒီဘဝနဲ့ပတ်သက်တဲ့ဥပဒေနဲ့ကဲသက်ချက်ကိုတော့လေးစားလိုက်နာရတယ်အမှန်တမ်းဝေခင်ရရင်ငါလည်းယောကဇုအစင်လာကြီးကိုတိတ်မကြိုက်ချင်ဘူးအထူးသဖြင့်ယောကဇုနည်းမြောက်တစားတွေထဲမှာအင်းကြီးလက်ရှိတူတူတည်းမပါတဲ့ကိစ္စကိုယုတ်ကရနိုင်တဲ့နေသားပုံစံကွာ။ဘာပဲပြောပြောခေတ်ကာလအခြေအနေနဲ့လာရောညီတွေမှုရှိသင့်ပြီ။မနေ့ကစောင်းတဲ့ဆိုတအားအေးတာ။ယောကစုနဝေတ္တဇာကအေးတန်ကိုအတီခင်စားရတာကွာ။ချင်းကိုက်ဖြုတ်ကိုက်တန်လည်းခင်ရတယ်။ TV တဲ့ကအိန္ဒြာကျော်စင်းနဲ့သောရိုက်စီကြောင်ရတဲ့တဲ့ကယောကစုဝစ်စုံလို့ဆိုမစိုးဘူးလို့ငါတွက်မိတယ်ကွာ။အဲ့ဒီကိစ္စနဲ့တပင်အစည်းအဝေးမှာတင်ပြတော့လေ။နတ်ကြီးတွေကသူတို့အရေးကိစ္စမဟုတ်တော့တိတ်အရေးရမလို့ကြဘူးလေ။ဒီတော့လေ။ဩငါကုသူနဲ့လို့ယောကစိုးဖြစ်ရတာခံမော့ကွာဆိုပြီးတော့ရိုးရအတိုင်းနေနေရတာပဲငပေတို့ရဲ့ဒါမတရားမှုလို့ခင်စားပြီးပေါက်ခွင်းရင်ဖောက်တဲ့ဒါဥပဒေကိုမလေးစားတာအကျဉ်းဖက်တာစူပူတော်တို့ခေါင်းစဉ်တက်ပြီးအေးအေးယူခင်ရတယ်ကွာဒါကိုပြုပြင်ခြင်းနီးမယ်လဲမယ်နဲ့ချင်းခဲ့ရတယ်ကွာနတ်ကြီးတွေရဲ့နဝတဲ့ဆက်ကထူတဲ့ပြီးတော့အတက်တက်လောက်တော့အေးအေးတက်ခင်ရမယ်ဆိုတော့သူတို့မသိဘူးအပူတံကိုတော့သိတယ်နတ်တွေချွေးပြန်ရင်သိပြီအဲ့ဒါကြောင့်နဝအထေချုပ်စက်ယုံတွေကိုပိစာဘဘနဲ့ချုပ်ဖို့အကြံဉာဏ်ပေးရတယ်ကွာဥပမာမာတင်စားနေပေါ့ကွာဇာဘုတ်ဆိုလေအကုန်အကြများတယ်လေဒီကိပြည်သူပန်တာနဲ့အလူအတန်းတွေလုတ်ပြီးတော့နတ်ကြီးလာလာဖြစ်တဲ့ကောင်တွေကများတော့အရင်လိုဘိုးတွေရွှေကြီးတို့တွေမတက်နိုင်တော့ဘူးဂျင်းသာအပြုတ်ကနေဆယ်လူလာစားပြောင်းအခုအဲ့ဒါလည်းမကိုက်လို့မာတင်စားနေပြောင်းပြီးချုပ်လုပ်နေရတယ်ဒါယောကစိုးအေးပတ်တဲ့ဒုက္ခကိုနတ်ကြီးတွေသိလာဖို့အခွင့်အရေးပဲကွာအဲ့ဒီအခြေအနေကိုသိခင်ပြီးဆောင်အမြင်အကောင့်တဲ့ပေါ်အောင်အကြံဉာဏ်ပေးတွန်းအားပေးရတယ်သူတို့အေးအေးတန်ခဲစားရရင်ဩကိုရင်းအင်းကြီးမပါတဲ့ယောကစိုးမင်းတွေဒုက္ခဘောလို့ကိုချင်းစော်တက်လိုက်မယ်အဲ့ဒီတော့မှအချင်းနည်းအမန်ကိုတင်ပြလိုက်ကွက်တီပဲအခုမင်းကတက်ကြွရတဲ့ကြက်ပါလို့အတောင်လေးတစ်ဖက်ဖက်ခဲ့ပြီးလက်ပြင်းလာတော့ရောင်းရောင်းခဲရောက်ဖြစ်ကုန်ပြီမဟုတ်လားဒါကြောင့်ဥပရေကိုလေးစားရမှာကနံမတည်းကိုစင်နာကိုဖော်ထုတ်ဖို့ကနံမနဲ့ပြည်လောင်နီးမယ်လဲမယ်ချင်းခဲစူးစားရမှာကနံမသုံးကွာရှင်းပြီလားယောကစိုးကြီးမောသွားလို့ခဏစကားဖြတ်ပြီးမှငါပြီတို့ပြောင်းမင်းအခုလော်အပ်ပြီးမတော်တာတစီစည်းခင်ကိုစင်းကျင်တာဖြစ်လို့တစီအုတ်ချွေမိုးတွေကမင်းမှာအပြစ်ရှိတယ်လို့ယူဆကြမှာပဲကွာအဲ့တော့ငါမှကျင်တာမင်းစင်နာနဲ့မင်းဘဝကိုတတတဲကြချင်းစိတ်ရှည်သီးခင်မှာပေါ့ပြီးပါအေးပေါ့ရင်တော့ရုံးမှာမင်းပြေတနာကိုပြေလည်အောင်ဖြေရှင်းခဲ့ဟာအဖရုံးကညမှာဖွင့်တာလေအခုကအေးဖို့ကိစ္စမလို့ဂွေးမကြီးအမိန့်နဲ့24နာရီရုံးဖွင့်နေကွာဟမ်တစီကြီးဝင်ကိုတိလာငပီတို့ဟဲလိမ့်ပြတိတ်ဆိတ်နေတဲ့ရုံးခန်းထဲမှာတစီဂျူရီကြီးတွေရဲ့မျက်နှာစီရီယောတမရစာဆက်လို့ပျော့ပြောင်းညင်သာမှုအလင်းမဲ့နေပါတယ်ပြက်သားတီငိမ့်နဲ့မေကွန်တခုကပိတ်တင်ရိုက်စရာနေရမရှိပေမဲ့ကျေလောင်မြည်ဟင်းနေတဲ့အတွက်ငပီတို့စီးအာယုံကိုဝါပြိုပြလိုက်ပါတယ်ဒါပေမဲ့တတိကောင်းတဲ့ငပီတို့ကသူ့ကိုယ်သူဖီဒီကက်စ်တို့လို့တိုက်ပွဲဝင်ရှာတော့အုတ်တို့မဆောင်ပေမဲ့လေလွင့်နေတဲ့စပင်တွေကိုလက်ထိုးတက်တင်လိုက်ပြီးမှတီတီငိမ့်ငိမ့်ပြန်ပြေးလိုက်တယ်တိပါတယ်တည်ရင်ရုတ်ပြပါငပေတို့စဉ်းစားနေတယ်သူ့ရဲ့တစီဘောကဒါပထမအိုးဆုံးအကျင်အင်တာဗျူးလုပ်ခင်ရတာပဲလို့မှတ်ယူလိုက်တယ်တစီချင်းဝင်မှာအခန်းသုံးခန်းရှိပြီးတော့အခန်းတွေကိုပုံမှန်၁၀ခုနဲ့ဖွဲ့စည်းထားပါတယ်အခန်းတွေကိုပုံမှန်အခု၂၀နဲ့ဖွဲ့စည်းပြီးတော့အခန်းသုံးကိုပြင်ဆင်ခွင့်ဥပဒေနဲ့ပြေးဆက်ခွင့်ဥပဒေဆိုပြီးကဏ္ဍနေရချပါတယ်အဲ့ဒီနောက်ငပေတို့ကအခန်းတွေရဲ့ပုံမှန်၁၀ခုကိုပုံမှန်တစ်ခုချင်းရဲ့အပိုက်ခွဲပုံမှန်ငယ်တွေပါမကျင်အောင်အတင်းငုံမရှိပဲရုတ်ပြလိုက်တယ်အကန်းတစ်ပြီးတော့မှကျွန်တော်အကန်းနေကိုမရုတ်ပြခင်တောင်းဆိုစရာရှိပါတယ်
ပြောပါတစီဆိုတော့တစီချင်းဝေကိုအလို့ရနေမှာတစီပီတာပါတယ်ဒီစကားမှန်ပါသလားခင်ဗျာတိမ့်မန်တော့ဘောကွာအလို့မရတဲ့တစီတသက်တကြုံးပဲကွာဟုတ်ကဲ့ပါဒါဆိုကျွန်တော်ကိုစစ်မင်းနေတဲ့တစီကြီးတွေလည်းချင်းဝေကိုအလို့ရမယ်လို့ထင်ပါတယ်ဒါမှလည်းကျွန်တော်တစီငယ်လေးတွေကလေးစားကြည့်ညိုရတဲ့တစီကြီးတွေဖြစ်မှာပါအောင်းမတိတ်ရတာဘောကွာရလို့မင်းကိုစစ်မင်းနေတာအဲ့ဒါဆိုအခုကျွန်တော်ရုတ်ခဲ့တဲ့အခန်းတစ်ကအားလုံးမန်ရလာခင်ဗျမန်နေလေဘာဖြစ်လို့လဲမားနေလို့ပါကျွန်တော်ဘုံမ၅ခုလောက်ပဲအတီးကြမဲ့မိပြီးတော့ကျန်တာပြည်ပြန်ရိုးလိုက်ရလို့ပါဟေးဟမ်အဲတစီစီတွေဓာတ်ကုန်မတက်လှုပ်လှုပ်ရွရွဖြစ်ကုန်ကြပြီးတော့ရုံမင်းစီတွေပြာရခက်ကုန်နေကြီးဝင်ကျန်းဆောင်ကိုလန်စဲကျန်းဆောင်ကပြီးတဲ့ကပြားတဲ့ထင်မှာအာတော့ယူစဲပြားလိုက်တော့ကအနှစ်တထောင်ကျော်လောက်ကလေးကပျောက်နေလို့ဖွင့်မရဘူးဒါဆိုဘယ်လိုလုပ်မလဲတစီယုံတီယုံလုံးအော်အော်တောင်းနေဖြစ်ကုန်ပြီးတော့တစီဂျူရီကြီးတကောင်ကပေါပနဲ့နဲ့ပြန်ထိုင်ပြီးတော့တူတူတန်ပေးလိုက်တယ်အားလုံးနောက်ထောင်စီစီချောင်းနာချဲအမှုကိုရမန်ကြီးနဲ့ပတ်ရွှေစားလိုက်တယ်ရုံးစင်းမီအပြေမှာတီတိုးဝေပန်တန်တွေတယောက်တစ်ပေါက်စူညံပွဲလို့ထလာတော့မှငပေတို့လက်ကြီးမီပြီးတော့လာရောက်ချောင်းနာကြတဲ့တစီပရိသတ်တွေမနှဲပါလားဆိုတော့တတိပြုမိသွားတယ်သူရုံးတဲ့ကပြန်ထွက်လာတော့သူတို့အထင်ကြီးလေးစားတဲ့အကြည့်တွေနဲ့ဝိုင်းကြည့်ကြတယ်လေပြောရရင်ငပေတို့နည်းနည်းအားတက်သွားပါတယ်ရုံးကစိုးကြီးရဲ့အစိုးမကိုလည်းပြန်တရီရမိတယ်ဆိုတော့ကဘာမှမဟုတ်တော့ဘူးဆိုပေမဲ့လည်းငပေတို့လုံအားပေးပြက်ကွက်မှုနဲ့ရုံးတင်စစ်စစ်တဲ့ပြဿနာကတစီလောကမှာအတော့ကိုရိုက်ခဲ့ပြီးပွက်လို့ညံသွားတယ်တစီဖြစ်ပြီးတစီချင်းဝင်တဲ့စီကံကိုမသိတဲ့တစီတွေပရောလောကမှာဘလောက်တောင်များပြားနေပြီလဲဆိုတော့တဲ့တစီအုပ်ချုပ်ရေးမှုကိုယ်တိုင်တစီချင်းဝင်ကိုမသိကြဘူးဆိုတဲ့ပြဿနာကဘလို့မဖုံးမိမရနိုင်အောင်ဖြစ်ပြီးတော့ဂွင်းမိုင်ကြီးစီအဲ့ဒီတရင်ရောက်သွားလို့အရေးပေါ်ညီလာခဲခေါ်ရတဲ့အစင်တီးဖြစ်ကုန်ပါတယ်တစီကြီးမြဖေးရငါကူတော်ကြားရဲ့တရင်ဟာအမှန်မဲလားမှန်ပါဘုန်းတော်ကြောင့်ရွှေနာတော်အရောက်ပေါက်ကြားရကြောင်းပါအေးငါကူတော်တုံလုံးမိတယ်မောင်မင်းမြရဲ့မှန်ပါဒီလိုသာဆိုပရလောကကြီးကစီးမဲ့ခဲမဲ့ဖြစ်မကုန်ဘူးလားဖြစ်နိုင်ကြောင်းပါဖေးရတို့ပါတော့ကြောင့်အုတ်ချုံမူပိုင်အခုအညက်တရဂွင်းမိုင်မင်းကြီးကိုယ်တိုင်ချင်းဝေကိုခေါ်ယူစစ်ဆေးတင်ကြောင်းပါကောင်းပြီဒါတဲ့မောင်မင်းတို့ကိုစစ်ဆေးရင်ကိုရနိုင်သလားမင်းမတတ်တော်ရှိတစီကြီးများဖြစ်၍မဲညင်များနေပါလို့မေးကုန်ကြပါပြီဖေဟာဟမ်မောင်မင်းတို့ကစပြီးမေးရသလားငါကူတော့ကအစီအမံအခုညက်တွေများလို့အဲ့ဒါကိုမေးတယ်ဆိုခွင်းလွန်နိုင်သည်မင်းမကျွန်တော်မျိုးကြီးမတည်တည်နေပါဘူးခင်ဗျခက်တာပဲအဲ့ဒီပြဿနာဘလို့လောက်ကြမလဲတစီချင်းဝင်တဲ့စီးကင်းဆိုတာတစီလောကရဲ့အသက်ဝိညာဉ်ပဲဒါကိုပေါ်ဆောင်ရမယ်ကွယ်အကြံဉာဏ်ပေးကြစဲမင်းမအဟောက်ကိုပြန်တူးဖို့ခဲရင်တဲ့အတွက်အသည့်ပြန်လဲရေးဆွဲတင်ကြောင်းပါအေးအဲ့ဒီအကြံရောခဲ့နေဘလို့စီစဉ်ကြမလဲကျွန်တော်မျိုးရှောက်တင်ခြင်းပါတယ်အတင်းကညီလာခံခဲမရဲ့ဟိုးနောက်ဆုံးကထွက်လာတဲ့အတန်ဖြစ်လို့အားလုံးကောင်းလည်ပြီးကြီးကြရှာကြတယ်အဲ့ဒီအခိုင်ခွေးမကြီးဟာဟဲ့ဘသူလဲရှေးတော်ဝင်ပြီးခါးစားစဲဒီတော့မှငပေတို့ဥညင်ဝဲတွားပြီးတော့ဂွင်းမကြီးရှိမှခါးစားဝင်လိုက်တယ်မောင်မင်းရဘသူလို့မင်းမတစီရူးရဲ့တခင်ဘဝရှင်ဂွင်းမကြီးရဲ့အာနာစဲအောင်ပြပြမောက်ခါးစားအခုအများအထမ်းမပြတ်လောအားပီတီရဲ့တာလီရဲ့ပြက်ကွက်ပြီးအရှင်ရဲ့ရွှေလက်ကိုနေထွက်တိုင်းရှေးကိုနေငပေတို့ပါခင်ဗျာဂွင်းမကြီးသဘောအကျကြီးကြတော့အနေပြုံပြုံကြီးလှုပ်ပြီးတော့အင်းငါပေတို့တစီကဘာများလျှောက်တင်ခြင်းလို့တော့မင်းမတစီချင်းဝင်းတဲ့စီကံကိုနီးလန့်တဲ့ကြဓမ္မသုံးပြလျှောက်တင်ခြင်းပါတယ်ခင်ဗျာကောင်းပြီမောင်မင်းဟဲ့စီရတော်ကြီးမင်းမသူပြောသည်မလားရေးမဲ့ကြစဲအသိရှိကြောင်းပါဗျာကိုင်ကိုင်ပြောစဲငါပေတို့ငါပေတို့လေကြောင်းတစ်ချက်ရှင်းလိုက်ပြီးမှမင်းမတစီရဲ့တခင်တရတပါသောဂွင်းမိုင်တို့ရဲ့အရှင်ဘဝရှင်ဂွင်းပိုင်မင်းကြီးရဲ့မေတ္တာကရုဏာတော်တို့ကိုပရလောကသားအပေါင်းတို့ကျိုးနွန်စွာရရှိခြင်းကဤသို့ဥပရိပြုတင်ပါသည်ခမညာအခန်းတင်အပိုက်တင်တစေသည်အာကုသူအမွေခင်ဆင်ရဘဝဖြစ်ကြောင်းသိရမည်အပိုက်နှင့်လောကအလိုအရာတစေဘဝသည်အငွေ့သာရှိ၍အတွေ့ဟုသောခံစားမှုကိုရှောင်ရမည်အပိုက်သောအာကုသူအမှုပြုမိသူများဖြစ်ရကအာကုသူတရားဘဝစီသောခြောက်လန့်ခြင်းအဒိဋ္ဌိမိတ်အိမ်မက်စုများပေးခြင်းပန်းစားပုကအတဲ့အမျိုးအပုကိုဖြစ်စေသောအမှုအားရှောင်စားစေခြင်းအပိုက်လေးကုသိုလ်ပြုရအယက်ရှိလျေကြားလျေပရလောကသားအားလုံးမြင်အောင်
ကွင်းမဲ့မီဒီယာမှာအခြေအနေတပြေးညီအတိပေးကြေညာခြင်းပို့ဆောင်ခြင်းအပိုင်းကတစီဘဝသည်ဘဝရှင်မရဲ့အချိုးအချာအာဏာအောက်မှာလွတ်လပ်စွာရှိစေပြီးတန်းတူသောအခွင့်အရေးရှိနေခြင်းအပိုင်းကြောင့်တစီအချင်းချင်းအနိုင်ထက်ပြုခြင်းမှုကိုပြင်းနေစွာအရေးယူခြင်းအပိုင်းခေါ်အနေအထိုင်စားသောမျှဝေထောက်ရှုမှုလူရဲမှုကင်သောအချင်းမများဖြစ်စေခြင်းအပိုင်းရှင်ဘဝချားနေအခြားတစ်ပါးသောလောကကိုရှောင်ခြင်းအနောက်ရှက်မပြုခြင်းစားတဲ့ဥပဒေအခဲများတစီများရဲ့အခြေခံမူဝါဒလိုအရေးဆိုပြီးရှောက်တင်ပါရဲခင်ဗျာအေးကြားတယ်လို့ရောကင်ပါပြီတဲ့အေးဆက်ပြီးရှောက်တင်စေမင်းပါဘုန်းတော်ကြောင့်အခဲနှစ်ကိုအရှင်မင်းကြီးရဲ့လက်ရုံးအုပ်ချုပ်မှုရုံးသွုံးဥပဒေများဖြစ်ပါရဲခင်ဗျာအေးနော်ငပေးတို့ကသူ့ရဲ့တစီဘဝတစ်လျှောက်တော့အောင်ဤမျိုးတိတ်ကြရတဲ့ Ghost Ride ကြီးစနေတကြအန်ထုတ်ပြီးတော့စီကာကြီးကနဲ့အခန်းသုံးပြီးတဲ့အထိရှေလီယားစွာရှောက်တင်လိုက်ပါတယ်။ငပေတို့စကားတန်ဆုံးနာနဲ့ကွင်းမိုင်မင်းကြီးအာပါဒီယာဖြစ်ပြီးတော့တော်လိုက်တယ်ငပေတို့စီရင်ချက်ချမယ်နာခဲ့စေ။ကွင်းမိုင်မင်းကြီးမိမတဲ့ကြောင့်ညီလာခံကြီးတစ်ခုလုံးအဲကြတဲ့ကြားလို့တိတ်ဆိတ်ငြိမ်သက်သွားတယ်။မောင်မင်းတစီကြီးမြဖေးဟာဒီနေ့ငပေတို့လျှောက်လေးချက်ကိုငါကူတော့နှိမ့်ချတော်မူတယ်။ဘသူများကန်းကွက်ချင်းတည်းလေ။ဘုန်းတော်ကြောင့်မကန်းကွက်ရဲပါဘူးဖေ။အိမ်နာခဲ့စီ။ဒီကနေ့ငပေတို့လျှောက်တင်ချက်ဒီအားလုံးကိုတစီချင်းဝင်စည်းကင်းအဖြစ်သတ်မှတ်စီ။ဥပဒေပြုလို့ကဒီအချင်းအရာကိုငပေတို့ဖျက်ထုံးလို့ခေါ်တွင်စေပြီးတော့ဥပဒေပြုစီ။အစင်းလာရဥပဒေပြုသူရဲ့ဥပဒေစင်ဟာအမြင်မဖုံးမပြက်ထောက်ကွက်ဟုကမဖြစ်စီဘူး။ဥပဒေပြုသူကိုကွတ်မြက်ပြီးငပေတို့ဖြတ်တော့ဗိမ့်မယ်စိုက်တီစီငပေတို့လက်မိထားပြီးမယ်လို့တော့တက်တော်ရှိတစီကြီးတွေနဲ့ဝင်းမင်းတစီတွေကဝိုင်းချုပ်ဖန်းဆွဲကထားပါတယ်ဘာလို့တာလေးပြလှုပ်ပါဗျဒီကောက်ခွင်းမကြီးကတစီကလေးငပေတို့ဒါတစီလောကရဲ့ဂုံတို့ဆောင်အလုပ်ဖြစ်တယ်မယုံပါနဲ့အသာတကြီးကွ့မြက်ခံလိုက်ပါမဖြစ်နိုင်ပါဘူးရှင်ကျေးဇူးပြုပြီးကယ်တင်ပေးပါငပေတို့တစီစိတ်ရမြောက်စိတ်လိုပဲမငြိမ်ဘူးကွယ်မောင်မင်းထုတ်ပြန်တဲ့ကျင်းဝဲကိုမောင်မင်းပြန်ဖောက်ပြရင်ဒီကျင်းဝဲကအသုံးမတည့်တော့ဘူးအဲဒါကြောင့်အမင်းအသုံးတည့်အောင်ဘယ်တော့မှလည်းမဖောက်ပြန်နိုင်အောင်ဥပဒေပြုတ်ပေးတဲ့ပုံကိုအပြည့်ရှင်းလိုက်ရတယ်ဒါမှနောင်လာနောင်တသစီအများကမောင်မင်းစံပြုတ်ပေးတဲ့ဥပဒေနဲ့မဖောက်မပြန်အမှန်တမ်းအုပ်ချုပ်နိုင်မယ်ဂိုင်းအမင်းတို့အတိုင်းစီရင်ကြပြီးတော့ငပေတို့ဒီတဲ့ပို့ပြီးဘလို့မှအပြောင်းလဲမဖြစ်နိုင်တော့မဲသေးလို့ရုံးကံမှုတွေအားလုံးပြော့ခွေပြီးတော့ငြိမ်ချသွားတယ်တောင်ဝင်ရှိရတဲ့စီကြီးတွေဆွဲခွေရနောက်ကိုတရွတ်တွဲပါသွားရင်လည်းရင်ထဲကနေချစ်ခင်ရင်းနှီးရှိလာတဲ့ယောကစိုးကြီးကိုမြင်ယောင်ပြီးကတော်လိုက်တယ်။အရှင်ယောကစိုးကြီးရဲ့ကျွန်တော်ကိုကြွတင်ပါလို့မပူစားတော့ပါဘူး။အခွင့်ရေးဆိုတာတိုက်ယူလို့ရတဲ့အချိန်ရှိသလိုစောင့်ယူရတဲ့အချိန်ဆိုတာလည်းရှိတယ်။အဲဒါကိုပညာဉာဏ်နဲ့ပိုင်းခြားဆင်ခြင်ရတယ်တဲ့။မဲမာရဲ့ယောကစိုးကြီးရဲ့ကျွန်တော်ကဒီညီလာခံကိုလေ့လာပြီးမှဘာလုပ်ရမယ်ဆိုတာကိုပြင်ဆင်ရမှာပါ။ခုတော့စိတ်ရှိသေးခင်မှမရှိပဲနဲ့ဇွတ်တိုးလုံးမိတဲ့အတွက်တစီဘွားကိုစွန့်လို့ရတော့မဲပြတစီလောကရဲ့ဂုံတူးဆောင်တဲ့တေမအဲ့ဒီဂုံတူးကြီးကဘာလို့ရမှလဲပြတစီတရားရုံးကနေယမန်ကြီးရတယ်ပြောပြီးတော့လမ်းနဲ့ကြီးပြီးပြောင်းဆုံးတဲ့ငပေတိုးကိုရောကစိုးကြီးမြော်ရတာတနွေကုံလို့တမိုးတော်ရောက်တော့မဲ့အချိန်ဖြစ်လာတယ်အနာကဖြစ်သွားတယ်တစီတွေမေးတော့လည်းမသိဘူးပြောနေပေမဲ့သူတို့အမှုရာတွေကရင်ကျေးတိမ်မွေ့နေတရားရုံးပဲလေတစီယုံကိုသွားစုံစမ်းရအောင်လေကိုကနန်းဆိုတော့တိတ်ခါကြရအောင်မယ်မဟုတ်လားဒါပေမဲ့လည်းတယုံစင်ကရှိနေတော့တစီအုပ်ချုပ်ရေးယုံကိုကိုယ်တိုင်သွားပြီးစုံစမ်းရှာပါတယ်ဒါပေသည်အရင်ရှိခဲ့ဖို့တဲ့တစီအုပ်ချုပ်ရေးယုံဆိုတာလည်းမရှိမဲကြီးရောလည်းမရှိတော့ကြာပြီလို့လည်းပြောသူကပြောဂွင်းမိုင်ကြီးစီတိုက်ရိုက်သွားမိဖို့ကလည်းအဝင်ခက်အထွက်ခက်ဆိုတော့ကသူ့စိတ်ထဲဒီလိုစဉ်းကျင်တယ်"တန်တော့ငပီတို့လောအပ်ပြီးပြုတ်ကွက်မှုနဲ့ပြင်းနေတဲ့ပေးခင်ရပြီနဲ့တူတယ်ပေါ့"အဲလိုနဲ့ယောကစိုးမင်းကြီးစိတ်လျှော့ပြီးတော့သူဆယ်မင်းနဲ့တမဘေဗိမဲစီကိုပြင်ရောက်လာတယ်။မိုးရီလေးတွေကလည်းတအားကြတော့သူ့ဗိမဲလေးတွေမီးလုံရင်နဲ့ငပေတို့အကြောင်းကိုစဉ်းစားပြီးလွမ်းနေမိတယ်။တနာစီရလည်းကောင်း၊ကြစ်စီရလည်းကောင်းတဲ့တစီလေးပဲ။ဘျို့ယောကစိုးကြီး"ဟိုက်ဘလို့တို့"အဖေရောက်ကခေါ်တဲ့ကြောင့်ယောကစိုးကြီးဗိမဲမင်းတွေကလည်းကောင်းမြူကြည့်လိုက်တယ်။ဘေးစိုးစိုးညစ်တီးနဲ့မိုးရီတွေရွှဲပြီးတော့ဂျမ်းတုံနဲ့တစီတကောင်ကိုမြင်လို့"ဟေးဘာလဲကွာ"ကျွန်တော်မှနေစရာမရှိလို့ဒီမှာခဏလုံးနေခွင့်ပေးပါခင်ဗျာချမ်းလို့လို့ပါလာပြန်ပြီဟဲ့တကောငါနဲ့အေးအေးခဏပဲရမယ်နော်ဒီမှာမင်းတဲ့စီနီယာတစီတကောင်ရှိရဲကွာတစီလေးဝမ်းသာပြီးလက်ကနေခုန်တက်လာပြီးတော့
ဗိမာန်နဲ့စုကနေဝင်ပြီးမီးလုံလိုက်တယ်။ဟာဟာဟေးကောဒူနီယာဒူတော်နီယာတော့ကွာဒါမင်းတို့နေရမယ့်နေရာလား။ကနာလေးပါဗျာချမ်းလို့လို့ပါ။ယောဂဆိုးကြီးစိတ်ပြက်ပြီးနောက်လိုက်တစီလဲငပေတို့တက်ခဲဆိုသလိုဖြစ်နေလို့။ငါနေကွာမင်းတို့တစီတွေတောက်ချိုးကိုမပြေးပါဘူး။မင်းနာမည်ဘာသူလဲ။ငပေတို့ပါခင်ဗျာ။ဟမ်ဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒီလောက်နေပဲဆုံးသက်တော့ပါရခင်ဗျာအာဘီနားစီကြရဲဆော်လီမြတ်ရဲ့အသက်ကျင်းတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့တည်ရှိပါရခင်ဗျာနောက်တင်ဆက်ပေးမယ့်ဇလန်ကောင်ဇလန်တိလေးတွေကိုလည်းဇလန်နားစီအားပေးကြပါအောင်ခင်ဗျာ